ุดาดีมาสิบาทเลยอเปรลีบุดีมาดีมาอเปรลีบุเนี่ยอเปรสุดเลยดีเบกะอัปปะยาสุดากูดูกามุปิ้วขึ้นมีอะไรไม่ยากอากูดูอัพเชมีอะไรบุงอเปรบุลูกคอเลยแต่เจ้าแต่ชั่วบุกุเรอเปรสุดาฮะอัปปะอายะเนาะกูดูกามุปิ้วขึ้นมีอะไรไม่ยากอากูดูดีกูด่าอันยาสูพี่นี่เด็กบุญธานากูอเปรบุลูกคอเลยเอรีอเปรบุงกูน้าวนามเอ็ดมิวสิบาดีเด้อทุกข์กติบุญรู้เลยมาทับีอุลวาเด้อทุกข์กติบุญรู้เลยมาทับีอุลเด้อทุกข์กติบุญเอรีอเปรบุงทุกข์กติเอเดเบกาดูสุรามาเก้านะกะดิสุรายอดวาดาမကောင်းတဲ့အယထာနာကိုရောက်သွားပြီးတော့ဖြစ်ပေါ်လာရတဲ့ဘုံက၄ဘုံအပယ်ကအဓိပ္ပာယ်တမျိုးနော်အပယ်ဆိုတာကုသိုလ်ကောင်းမှုပြုခွင့်များစွာမရအကုသိုလ်တွေသာဖြစ်နေတဲ့ဘုံအကုသိုလ်တွေဖြစ်နေတယ်ဆိုလို့ရှိရင်ဒီဘုံဟာဘယ်မှာသာချမ်းသာဒုက္ခရောက်တော့မှာလဲချမ်းသာခြင်းမရှိတော့တဲ့အတွက်ကြောင့်သူကိုဒုက္ကတိဘုံလို့လဲအမည်ပေးလိုက်တယ်ဒုမကောင်းတဲ့ခရီးရောက်သွားတယ်ဘာဖြစ်လို့မကောင်းတဲ့ဘုံဌာနလဲလို့ဆိုလို့ရှိရင်ချမ်းသာဒုက္ခမရှိတဲ့ဘုံဌာနကိုယ်ရည်ချမ်းသာခြင်းစိတ်ချမ်းသာခြင်းမရှိတဲ့အပြင်ကိုဒီနေရာမှာဆရာတို့ရပ်ပြစ်ရှိပါတဲ့ဒါဖရာရှိခုလို့ရှင်လဲသိမှာပေါ့เนาะရပ်ပြစ်ရှိပါရပ်ပြစ်ရှိပါဆိုတာကအပြစ်ရှိတဲ့အရာအပြစ်ရှိတဲ့အရာဆိုတာဘယ်လိုအရာမျိုးကိုခေါ်လဲဆိုလို့ရှင်အဓိကကတော့ခဏချမ်းသာဒုက္ခတန်တိဒုက္ခဆိုတဲ့နိဗ္ဗာန်ကိုမရောက်နိုင်တဲ့ဘုံဌာနအပြစ်ရှိတာအရာဌာနဒါကြောင့်ဒီမှာကြည့်မယ်ဆိုရင်ရပ်ပြစ်ရှိပါတယ်မှာဒီမှာကြည့်နံပါတ်၄ဆိုရင်တရိษံဘဝမှာဖြစ်ရခြင်းဒီမှာတရိษံဖြစ်ငရဲဘုံတိုင်းလည်းဖြစ်ရခြင်းငရဲဘုံပါတယ်ငရဲဘုံတိုင်းဖြစ်ရခြင်းဆိုတော့အပယ်၄ဘုံဟာအဲ့ဒါရပ်ပြစ်ရှိပါတယ်မှာပါတယ်နော်နောက်ပိုင်းဆရာတတိယပိုင်းကြလို့ရှိရင်ဘာဖြစ်လို့ဒီနိဗ္ဗာန်ကိုရောက်နိုင်တဲ့ဘုံဖြစ်တယ်လဲဆိုတော့သူ့ရဲ့ဗရိတ်တရစိတ်ကူကကိုနိဗ္ဗာန်ကိုရောက်နိုင်တဲ့ညာမမီဘူးဆရာတို့အဘိဓမ္မာစကားနဲ့ပြောမယ်ဆိုရင်ဥပ္ပခာတန်တိရဏအကုသလဝိဖြစ်ဆိုတဲ့ဘာညာကြီးမှမရှိတဲ့เนาะပရိသေတွေစိတ်နဲ့ပရိသေတွေတဲ့တဲ့ပုံကူဖြစ်တဲ့အတွက်ကြောင့်အဲ့ဒီအပယ်လေးပုံသားတွေဟာနိဗ္ဗာန်ကိုရောက်နိုင်တဲ့ဘုံဌာနမဟုတ်တဲ့အပြင်ကိုယ်သူကောင်းမှုကိုယ်သာပြုခွင့်မရတဲ့ဘုံဌာနဖြစ်တဲ့အတွက်ကြောင့်သူ့ကိုအပြစ်ရှိတဲ့အရာထဲမှာလည်းပါတယ်လို့တနည်းအားဖြင့်ဒုက္ကတိဘုံလို့လည်းခေါ်တယ်ရပ်ပြစ်ရှိပါတယ်မှာလည်းပါတယ်အပယ်လေးဘုံလို့လည်းခေါ်ပါတယ်နော်ဒီမှာအရက်မဖြစ်နဲ့ဒီမှာနော်အပြစ်ရှိတဲ့အရက်ကိုအဲ့ဒီအပယ်လေးပုံကဘာလို့ဒီလဲဆိုလို့ရှိရင်ငရဲတရိษံပြိတ်တာအတူရကဲလို့ဒီမှာမှတ်ထားပြရမယ်ငရဲဆိုတာနိရယနော်နိရယဆိုတာအလွန်ဆင်းရဲတဲ့ဘုံဌာနဘလို့ဆင်းရဲတယ်လေလို့ဆိုလို့ရှိရင်ဒီငရဲကြီးချစ်တာမှာဆရာတို့ဒီမှာတော့အသေးစိတ်အကြာကြီးအချိန်ပေးရတဲ့အတွက်ကြောင့်ပေါ့နော်ဆရာတို့ဒီငရဲရဲ့ဆင်းရဲပုံဆင်းရဲဒါလောက်ကလေးရဲ့သဘောလောက်ပြောရမှာပေါ့ဒီမှာဘာလို့ဆိုတော့
သေလို့ရှိရင်ငရဲတဲ့ကြနိုင်တယ်ဆိုတော့မကောင်းရင်မကောင်းတဲ့ဘုထာဏဟာဘလို့မကောင်းလဲဆိုတာကိုပေါ်လွင်အောင်လို့ဆရာပြောပြတဲ့ချင်းကြတော့တင်းဆုံးငရဲတဲ့ကာလတုံငရဲတန်ခါတငရဲရောယူဝငရဲမဟာရောယူဝငရဲတာပနငရဲမဟာတာပနငရဲမဟာအဝိစိငရဲဆိုတော့ငရဲကြီးရှစ်ထပ်ဒီမှာပြထားပါလေဒီငရဲကဥပမာဆိုရင်ဆရာတို့ကအဝိစိငရဲတဲ့အောက်ဆုံးဘုထာဏသူကထက်အောင်ရှိတယ်မြေကြီးအောက်မှာရှိတယ်နော်လူဘုံရဲ့အောက်တဲ့တမှာအဲ့ဒီအဝိစိငရဲဆိုရင်ဘယ်လောက်ထိစင်းရဲသလဲဆိုရင်အဲ့ဒီအဝိစိရဲ့အဓိပ္ပာယ်ကအကြအလတ်သုံးနေသုံးမျိုးမရှိတာကိုအဝိစိလို့ခေါ်တယ်နော်ဘယ်လိုအကြအလတ်လဲဆိုလို့ရှိရင်အဲ့ဒီအဝိစိရဲ့မှာတဲ့ငရဲသားတွေဟာပြတ်သိပ်ကျက်ပြီးတော့နေရပက်လာတလက်မှမရှိဘူးတဲ့ဘလို့စင်းရဲလိမ့်မလဲဆိုတာကြည့်ဥကကြက်ပြီးတော့နေရာဟာတလက်မှလောက်ကွက်လက်မရှိဘူးနောက်ဒုတိယအကြအလက်မရှိတာကငရဲမိဆိုတာဟာတလက်မှလောက်မှကွက်လက်မရှိဘူးအဲ့ဒီငရဲမိတဲ့မှာနေရတယ်ဘာကာမကုံမချင်းလည်းမသေးနိုင်ဘူးเนาะဒါကြောင့်နေရာဤအကြအလက်မရှိခြင်းငရဲမိဤအကြအလက်မရှိခြင်းနောက်တစ်ခုကချမ်းသာဒုက္ခဆိုတာတစ္ကံမှမရှိနိုင်အဲ့ဒီလိုအကြအလတ်သုံးမျိုးမရှိတဲ့ငရဲကိုအဝိဇ္ဇငရဲလို့ခေါ်တယ်ဒါပေမဲ့အဲ့ဒီအဝိဇ္ဇငရဲကငရဲသူငရဲသားတွေငရဲကြီးချက်တက်ကငရဲသူငရဲသားတွေဟာသူတို့လည်းကာမဘုံသားဖြစ်တဲ့အတွက်ကြောင့်သူတို့လည်းခြေတွေလက်တွေမျက်စိတွေရှိတာပဲဒါလို့ဒုက္ခဒီတွေ့ကြုံပြီးတော့မသေးဘူးလားဆိုတော့သေးတယ်ဒါပေမဲ့သူကလူသေးတာနဲ့မတူဘူးသေပြီးတာနဲ့တပြည့်နဲ့ချက်ချင်းနာဒီမှာဘွားဆိုပြန်ဖြစ်တယ်ဟောအကုသို့ကံမကုန်ရင်ဒီညမှာကြီးတက်ခါတခါဖြစ်နေတာဒါကြောင့်မလို့ငရဲကအလုံးအင်မတန်ဆုတ်သွားတယ်ဒါကြောင့်ပထမဆုံးဒီမှာငရဲရဲ့ဆင်းရဲမှုကအင်မတန်ကြီးကြီးတယ်နော်အဲ့ဒါကြောင့်တင်းဆုံးငရဲ့ကာလတုံးငရဲ့တန်ခါတဆိုတာတင်းဆုံးငရဲ့ဆိုတာအဲ့ဒီဘုံဌာနကိုရောက်သွားတာနဲ့တပြိုင်နက်တည်းငရဲဒိတ်တွေကဘွားနဲ့ဆိုရောက်သွားတာနဲ့ဒုက္ခနဲ့ဆိုထူတာပဲနော်သိတာပဲနောက်ဒီမှာပဲပြန်ဖြစ်တယ်နောက်ကာလတုံးငရဲ့တဲ့ကာလတုံးငရဲ့ဆိုတာကြတော့အဲ့ဒီငရဲဒိတ်တွေကနေပြီးတော့သူကပက်လက်မှောက်ခုံတန်တခြင်းနေနဲ့အမီးပေါ်မှာစိုက်ပြီးတော့တက်ခုတ်သမားတွေလို့တခါလေပဲခွတ်ကြည့်တင်းနဲ့လေးမြောင်လို့ရှစ်မြောင်လို့အဲ့လိုလုံးတော့တတ်ပြတာသေးတာပဲနောက်ပြန်ဖြစ်တာပဲတန်ခါသဆိုတာဆရာတို့ဒီလမ်းကြိတ်စစ်ကြည့်တယ်လို့ပေါ့နော်အဲ့ဒါကြီးနဲ့ကြိတ်ချပြီးတော့အခန်းနေရတာဒီငရဲဘုံဆိုတာတော့အမားပြင်းတော့တင်းချိုင်းပုံကြီးပါပဲလူသက်ကုန်းကြီးနဲ့တူပါတယ်တက်ကြကကြအောကြဟစ်ကြရောယူပါဆိုတာဆရာတို့ဒီငရဲမိတွေငရဲကိုတွေကိုပါဇက်တွေနှခေါင်းတွေအဲ့ဒါကလှုပ်ပြီးတော့ငွန်းကြပြီးတော့သေအောင်နှိမ့်စစ်ခါတဲ့ငရဲကိုရောယူပါလို့ခေါ်တယ်နော်တာပနငရဲကြတဲ့ကျန်တော့လှမ်းတခြင်းနေနဲ့စိုက်တာလန်တဂျီနီကအငုတ်တွေထားအဲ့ဒီပုံမှာပြတ်ထည့်ပြီးတော့တခါလဲငါးတွေကိုတစိုးတဲ့ထိုးထားတယ်เนาะအဲ့ဒီလိုတဖြည်းဖြည်းတဖြည်းဖြည်းသေသွားနောက်ဒီမှာပဲပြန်ဖြစ်တယ်ဒါကြောင့်ဒီမှာအဝိဇ္ဇဒီငရဲဟာအလုံးခံရတဲ့ငရဲဖြစ်ပါတယ်ဒုက္ခကိုเนาะဒါကြောင့်ငရဲဆိုတာရှစ်ထပ်ရှိတယ်လို့ဒီမှာပြထားတယ်သူအပြစ်အကြီးငယ်အလိုက်ပေါ့နော်ကြီးစင်ငယ်လိုက်ပေါ့ဒီလိုအောက်ဆုံးကတော့အထက်ဘဝအောက်အဝိဇ္ဇဟောဒါကြားပုံတော့အထက်ဘဝအောက်အဝိဇ္ဇဆိုတော့31ဘုံရဲ့အောက်ဆုံးကဘုံကအဝိဇ္ဇဘုံပေါ့နော်ဒါငရဲကြီးရှစ်တက်ရှိတယ်လို့ဒါကိုလက်ခံယုံကြည်ရမယ်ဘာဖြစ်လို့လက်ခံယုံကြည်ရမလဲဆိုတော့တကယ်ရှိလို့ပါပဲဟောဒ
ဒါကိုမရှိတာကိုရှိတယ်လို့ယုံခဲနာမဟုတ်ဘူးမြတ်စွာဘုရားဒီမကဘူးဒီငရဲကြီးချစ်တာကိုအရှင်မောက္ကလံကိုတိုင်ပြလေရင်အဲ့ဒီငရဲကြီးချစ်တာကိုသွားပြီးတော့အမေဖြစ်လို့ဖူးတယ်အတင်တို့ဒီလောက်ထိခံစားနေရတဲ့ငရဲကိုလူပြည်တုံးကဘယ်လိုအကုသိုလ်တွေလုပ်ခဲ့လို့လဲလို့သွားပြီးတော့အင်တာဗျူးပြီးတော့လူပြည်ကိုပြန်လာအဘိညာဉ်တခုနဲ့ပြန်ဟောပြတာဒါကြောင့်မလို့ဖယားမှာငရဲကိုမြင်နိုင်တာမဟုတ်ပါဘူးနော်ဒီယဟန္တာပုဂ္ဂိုလ်ဒီအဘိညာဉ်ရတဲ့ယဟန္တာပုဂ္ဂိုလ်ဒီမှန်နဲ့မြဟာဒီငရဲကိုတကယ်လည်းမြင်ခဲ့ပါတယ်တကယ်လည်းရှိတယ်ဘယ်မှာရှိသလဲလို့ဆိုရင်လူပြည်ရဲ့အောက်မြေကြီးထဲမှာရှိတယ်လို့နော်သူအထက်လိုက်အဲ့ဒါဆရာတို့31ပုံနဲ့မှာအဲ့ဒီငရဲတိစ္ဆာပြိတ္တအတူတကယ်ကိုတစုထားပြီးတော့ဟောပါတယ်နောက်ဒုတိယအုပ်စုကတော့ဒီနေရာမှာလူဘုံနေနဲ့စတုမဟာတဲ့တာဝရင်သာယာမတုတိတာနေမနရတိပရနေမိတဝတဝတိနတ်ပြည်6ထပ်ရှိတယ်နတ်ပြည်က6ထပ်လူဘုံကတဘုံဆိုတော့ခုနှစ်ဘုံရှိတယ်အဲ့ဒီခုနှစ်ဘုံကလည်းတူလို့ဘာတွေတူတယ်လဲဆိုတော့နှစ်ချက်တူတယ်ဒီအုပ်စုတစုထားတာကာမဂုဏ်အာယုန်တွေကိုကြိုက်ထားခြင်းနဲ့တူတယ်လူဘုံနဲ့နတ်ပြည်၆ထပ်ကနောက်ပရိသတ်တဲတဲ့စိတ်ချင်းနဲ့တူကြတယ်ပုံသဏ္ဍာန်နေတာဆင်းရဲချမ်းသာတာကိုယ်ပြင်မယ်လို့ဘဝတစ်ခုနဲ့တစ်ခုအချိတ်ဆက်လုပ်ပြီးတဲ့ပရိသတ်တွေစိတ်ချင်းတူတဲ့အတွက်ကြောင့်ဒီခုနှစ်ဘုံကိုကာမတုက္ကတိခုနှစ်ဘုံလို့အုပ်စုတစုအနေနဲ့မြတ်စွာဘုရားကဟောပေးပါတယ်နော်ပြဆိုထားပါတယ်ကာမဂုဏ်အာယုန်တွေကိုကြိုက်တယ်နတ်ပြည်တွေလည်းကြိုက်တယ်လူဘုံတွေလည်းကြိုက်တယ်ဒါကြောင့်လူဘုံတွေစတုမာတဲ့တာဝရင်သားတဲ့သို့တော်လည်းပဲကိုယ်တို့ပြုတာချင်းလဲတူကြတယ်ပရိသတ်တွေချင်းလဲတူတယ်ဒါလို့ဆိုရင်နတ်နဲ့လူနဲ့တော့မတူဘူးဘာလို့မတူလဲဆိုလို့ရှိရင်ခံစားမှုတွေတော့မတူဘူးဒီနတ်ဘုံတွေဆိုတာကကံဘုံတွေများသောအဖြစ်ကံဘုံတွေဆိုတာလူဘုံတုံးကလုတ်ခဲ့တဲ့ကံတွေအရာွားပြီးတော့အဲ့မှာခံစားနေရတာဒီနတ်သမီးတွေနတ်သားတွေဆိုရင်သူကရုပ်ရည်အပြစ်ဆိုရင်နတ်သမီးလေးတွေက16နှစ်16နှစ်ကနေပြီးတော့မကြည့်တော့ဘူးအသက်သာကြီးသွားတယ်ပုံသဏ္ဍာန်ကတော့16နှစ်ပဲเนาะဒါသာနတ်သားတွေဆိုလို့ရှိရင်သေးတာသေးသွားတယ်17နှစ်ပုံစံပဲပရေတွန့်နဲ့သွားကြိုးတယ်ဆိုတာမရှိဘူးဒါပြင်မဲ့လူကတော့တဲ့လူဘုံကတော့ကံရဲ့ဉာဏ်ရဲ့ဝရိယရဲ့သုံးမျိုးနဲ့ရှင်းတန်းနေရတယ်ဒီနတ်ဘုံတွေကတော့ကံအယသိပြီးတော့ကဉာဏ်နဲ့ဝရိယကိုသုံးပြီးတော့ကြီးပွားချမ်းသာအောင်လုပ်ရတဲ့ဘုံတွေမဟုတ်ဘူးအဲ့တော့ဘာကွာသွားလဲဆိုလို့ရှိရင်ကောင်းမှုကုသိုလ်လုပ်တဲ့နေရာမှာအထူးကိုယ်တော့ကောင်းမှုတွေလုပ်တဲ့ပုဂ္ဂိုလ်ကဒီဘုံကိုရောက်တာတယ်။တာမန်လုပ်တဲ့ပုဂ္ဂိုလ်ကလူဖြစ်သွားတယ်။အဲ့တော့လူဖြစ်သွားတော့ဥပမာအမျိုးသမီးတွေဆိုရင်လူဘုံမှာဆိုရင်တော့ဇာတိရလဲဆိုရင်ဇရာဥရတယ်။ဥပြီးတော့ဘာလို့ရလဲ။ဗျာတိနားရတယ်။ဗျာတိပြီးရင်မရဏသေးတယ်။သူတို့လည်းသေတော့သေတယ်။ဒါပေမဲ့သူတို့ဒီနဲ့လူဘုံနဲ့ကိုယ်တို့ကောင်းမှုတွေကိုအထုလုပ်ထားတဲ့အတွက်ကြောင့်နဲ့အဲ့ဒီနတ်ပြည်မှာနှစ်ပေါင်းနော်900ဟာလူရဲ့နှစ်ပေါင်းက900လောက်ဒီကွာချတယ်လူပုံမှာတည့်ရဆိုရင်နတ်ပြည်မှာအနည်း90ရှိတယ်တသက်နဲ့အရန်ရှိတယ်နှုတ်ပြကြတယ်လူပုံမှာကတော့ဆုတ်ကပ်ဖြစ်တဲ့အတွက်ကြောင့်အမျိုးသမီးတွေဆိုရင်အခုပြောလေပြောတာရှိတာပေါ့နော်16နဲ့18လက်လောက်ကြမှာအဲ့ဒါက
မိမ့်မလာကျွန်းသူတဲ့ဟိုမက်ဆေ့ချ်ရပါလားဒီဆိုအဲ့20 30တွေမရွေးတော့ဘူးเนาะ16နဲ့15နဲ့16နဲ့ကြာမှာမိမ့်မလာကျွန်းသူလို့ခေါ်ခံရတယ်တဲ့အသက်20လောက်ရှိရင်တော့ဘလူးကျွန်းသူတဲ့အဲဆိုတော့အသက်ရဆိုဒီမှာဟိုကပရည်တွေတွန့်လာပြီအသက်ဆိုเนาะဘလူးကျွန်းသူဟိုင်းကြီးကျွန်းသူတဲ့နော်အဲ့တော့အသက်20လောက်ဆိုရင်ဟိုင်းကြီးကျွန်းသူမရွေးတော့နော်အသက်20ဆိုရင်ဘလူးကျွန်းသူဟိုမော်လမြေနာမရှိဟိုကတွန့်ကြီးကတော့အသက်30 40လောက်ရှိရင်တော့မြေထဲမြို့သူတဲ့မြေထဲမြို့ဆိုတာဟုတ်အောင်လံကိုပြောတာမြေထဲဆိုတာတင်းချိုင်းသွားတော့နော်ဒီဒီမတူဘူးဒီမှာနော်မတူဘူးလူနဲ့နဲ့နဲ့ပြိတ္တိတ္တိတူတယ်ဆိုပေမဲ့လို့နေရတဲ့နှစ်တည်းကလည်းကြီးစမ်းနှစ်ပေါင်းကိုဒီစတုမာတဲ့ဆိုလို့ရှိရင်နှစ်ပေါင်း900တောင်နေရမှာဒီမှာเนาะဒီမှာဒီမှာပြထားတယ်6တန်းလူတဲ့ညတော့ဒီမှာနေရတယ်တက်တန်းတွေလည်းမတူဘူးခန်းစားရတယ်လေလေမတူဘူးနှစ်ပြည်မှာမျက်မှန်လည်းတတ်စရာမလိုဘူးเนาะပရည်တွန်းလာလည်းမရှိဘူး16နှစ်ကနေပြီးတော့လည်းသူကမကြည့်တော့သေးတာသေးသွားတာပြီးတော့အဲ့ဒီမှာကိုယ်ဆောင်ရတာလည်းမရှိဘူးပညာလည်းမသင်ရဘူးအခုကတော့ဒီမှာသူငယ်တန်းကနေသင်လိုက်ရတာတခါတည်းဘွဲတွေကအလုပ်တွေရှားဟိုမှာတော့ကိုယ်လုပ်ခဲ့တဲ့လူပုံမှာရှိတဲ့များများလုပ်ခဲ့ရင်များများကိုမှဘုံဘိတ်မှကြီးနဲ့ပြီးတော့လည်းဒီမှာလိုကညာဝရိယမတော့ရဘူးဒီမှာနေမန္တတိတို့ပြန်နေပြီးတော့ဝတ္တတိဆိုလို့ရှိရင်ငါဒီကနေ့ဘာလေးလှုပ်ချင်လိုက်တယ်ဆိုရင်ကိုကလှုပ်ဆရာမလို့ရောက်လာဟောကိုရဲ့စိတ်အကြံလေးသာကြံလိုက်အလုတ်ကြီးရလာပြရတယ်ဟိုဒီမှာတော့စိတ်အကြံရုံနဲ့လည်းမရကိုကိုတိုင်းလည်းလည်းမချမ်းသာနော်တော်တော့กว่าတယ်လူဘုံနဲ့ဟောဒါကြောင့်မလို့လူဘုံမကံရဲ့ညာရဲ့ဝရိယရဲ့သုံးမနေရတဲ့ဗုဒ္ဓံเนี่ยပြီးတော့တက်တန်းလည်းမမြဲဘူးတဲ့တက်တန်းလည်းမမြဲဘူးဆိုတာလူဘုံမစိုးပယ်လေးမျိုးတက်ဆူမြင့်မရှိတဲ့လူဘုံမှာကြတော့တက်တန်းမမြဲဘူးဥပမာဆိုရင်ခုကြည့်လေငါးနှစ်တန်းနဲ့တည်ခြင်းနဲ့တည်တယ်ဆယ်နှစ်နဲ့တည်ခြင်းတည်တယ်အသက်40လည်းတည်ခြင်းတည်တယ်သူတို့ကတိတ်ပြီးတော့မမြဲကြဘူးเนาะဒီလူဘုံမှာမမြဲဘူးဒါမဲ့ဒီနတ်တွေကတော့တော်တော်များများတသန့်ပြည့်အောင်လည်းနေရတယ်။ဒါကြောင့်မလို့ကာမတုက္ကတိ9ဘုံလို့ဆိုရင်လူဘုံရဲ့စတုမာတဲ့တာဝရိန်သာယာမတုတိတာနေမနရတိပရနေမိတဝတဝတိလို့ဒါလိုပါရမယ်။အဲ့ဒီမှာထူးခြားတာကတုတိတာနတ်ဘုံဆိုတာလေးကိုထူးခြားမှုလေးတခုရှိတယ်တုတိတနတ်ဘုံကဘာထူးခြားလဲဆိုလို့ရှိရင်တုတိတနတ်ဘုံရဲ့တုတိဆိုတဲ့အဓိပ္ပာယ်ကစီးစိမ်ပြည့်စုံလေးရဲ့နှစ်သက်စွာခံစားရတော့နတ်တို့ဤနေရာဌာနဘုံနဲ့စီးစိမ်ဥစ္စာဒီကိုပြည့်စုံတဲ့အတွက်ကြောင့်เนาะချမ်းချမ်းသာသာနဲ့နေရတယ်ဆိုတော့ဒီဘုံဌာနမှာဖရာအလောင်းတော်ကြီးကလူဘုံမှာပါရမီတွေပြည့်ပြီးလို့လူဘုံကိုပြိတ္တရနောက်ဆုံးတဲဖို့စောင့်နေတဲ့ချိန်မှာဒီနေရာမှာပဲစောင့်နေကြတယ်เนาะဒါဘုရားလုံးနဲ့ဒီမှာဒီကနေပြီးတော့မှဒီလူဘုံကိုပြိတ္တရတဲကြတယ်ဒါတုတိတနတ်ဆိုတာအင်မတန်ကောင်းတဲ့နတ်ဘုံเนาะနေမနရတိဆိုတာကတော့ကိုဖြစ်ခြင်းဟာကိုကခြေလေးလက်တင်နဲ့လုပ်ဖို့မလိုဘူးဖန်ဆင်းလိုက်တာပဲမာသာလေးလိုချင်လိုက်တဲ့ဟေးဆိုဖန်ဆင်းပြီးဖြစ်လာပြီ။ကိုယ်တိုင်ဖန်ဆင်းရတယ်။ဒါမဲ့ပရနေမိတာဝတ္တနတ်ပြီးကြတော့ကိုယ်ကိုယ်တိုင်ဖန်ဆင်းမလို့ကိုယ်ကိုယ်တိုင်ဖန်ဆင်းတာပြင်းမလို့ကိုယ်ကစိတ်ကလေးအကြံရှိတယ်ဆိုအခုပြီးသွားပြီဒီမှာ။ဘလောက်ကောင်းလဲ။နော်။ဘာမှလုပ်စရာမလိုတော့ဘူး။ဒါကြောင့်မလို့ဒါကြောင့်မလို့ဒီနတ်ပြည်မှာလည်းဒီလောက်ကောင်းနေဆိုပြင်မဲ့လို့ကာမဂုဏ်အာယုန်တွေများတယ်သူကဒါကြောင့်မလို့နတ်ဘုံမှာ
ဖြစ်ရတာဟာတဲ့ဥပုပ်တနေ့ဆောင်မှုတော့မလွယ်ဘူးတဲ့ဘာလို့နတ်သမီးတွေများပြီးတော့ပုတ်တိပတ်သက်လုံးเนาะဆောင်မှုအမှန်တခဲရင်ဒါကြောင့်မလို့သူတို့စီမှာလဲနတ်သမီးတွေနတ်သားတွေတည်ရင်အပေဘုံကိုအဆုလိုက်အပြုံးလိုက်ရောက်တာဒါပေမဲ့တာဝရင်သာပါเนาะဆရာတို့ဒီသူ့ဓမ္မဆိုတဲ့ဒီဟိုတဲ့တော့ရှိတယ်ဓမ္မယုံကြည်ပေါ့နော်အဲ့ဒီမှာတရားနာတာတို့ဘာတို့ပေါ့ရှိတယ်အော်မြန်မာတွေနဲ့ဒါလိုဓမ္မကတိကတွေလာဟောတယ်ဒါမဲ့နေမှာပေါ့ဟိုမှာအပျော်ပါးတွေလိုက်နေတာဘို့ဒီဓမ္မယုံနဲ့ဘယ်သိရှိပါ့မလဲနော်ဒါကြောင့်မလို့ဖျားပွင့်နေပွင့်နေဆိုတာဟာနတ်ဘုံမှာဘယ်တော့မှမပွင့်ကောင်းတယ်လို့ဆိုပြီးတော့အဲ့အားမကြနိုင်အောင်နော်အမလေးလာအိသာအတက်ကလည်းဆက်ချောင်းနဲ့တွားချင်းလိုက်သားတွားချင်းတော့တွားပေါ့ဒီကလူဟိုကုသိုလ်ကောင်းမှုတွေအထုလို့ပေါ့နော်အဲဒါပေမဲ့ဖယားမပွင့်နဲ့နော်ပါရမီဆေပါဆိုတာပါရမီဆိုတာနော်ဖယားဖြစ်အောင်လုပ်ရတဲ့အလုပ်နော်အရိယာဖြစ်အောင်လုပ်နိုင်တဲ့အလုပ်အဲ့ဒီပါရမီဆေပါထဲမှာခန္တီပါရမီတို့ဒါနနိက္ခမအစာကြီးပြီးတောထွက်ရတာဆိုတော့နတ်ဘုံမှာဘယ်မှာတောထွက်ရဘယ်နေရာတောထွက်လို့ရမလဲနိက္ခမတော့အဲ့တော့ဒါကြောင့်မလို့ဖျားလုံးနေဟာဒီနတ်ပြည်မှာကုသိုလ်ကောင်းမှုတွေလုပ်လို့ပြီးလို့နတ်ပြည်ရင်းတဲ့နတ်တန်ပြအောင်မနေဘူးတဲ့လူဘုံကိုပြန်ပြီးတော့လာကြတယ်တဲ့ဘာလို့ဆိုပါရမီဖြည့်တာကြတော့လူဘုံမှာမှဖြည့်တယ်ဖြည့်လို့ရတဲ့အတွက်ကြောင့်ဖျားမနမြကြီးတဲ့မနုဿလူဘုံမှာသာပွင့်ပွင့်ရတယ်ဒါကြောင့်မလို့လူဘုံဟာလမ်းဆုံးနဲ့ဘယ်ကိုသွားကျင်တယ်လဲဒီကိုသွားကျင်တယ်လားအပဲလေးဘုံကိုရတယ်သူဘုံကနော်နတ်ဘုံကိုသွားကျင်တယ်လားရတယ်ဟောဒါကြောင့်မလို့လူဖြစ်ရတာဟာဟောဖျားဖြစ်တဲ့ဘုံဒီလားရှင်ဝတ်ချင်လဲဒီမှာပဲဝတ်လို့ရတယ်နော်ယဟန်ပြုခြင်းလည်းဒီမှာပဲနတ်တွေသင်္ကန်းစီလို့မရနော်ယဟန်ပြုလို့မရဒီအပေဘုံကတော့ဘေးဖယ်ထားတော့ဒါကောင်းတဲ့ဘုံကောင်းတော့ကောင်းပြီမယ်လို့ဒါတွေကကုသိုလ်ကောင်းမှုဆိုရောက်ပြီမယ်လို့နောက်ဆုံးကြတော့လဲဘာလို့လဲဘလောက်ပဲတသန့်တည်သေးတာပါပဲနော်သေးပြီးတော့ဒုက္ခဘုံရောက်တာပါပဲဒါကြောင့်မလို့အဲ့ဒီအုတ်စုလေအုပ်စုထဲမှာဒုတိယအုပ်စုကကာမတုက္ကတိခုနှစ်ပုံတဲ့အဲ့ဒီပုံကိုကာမတုက္ကတိခုနှစ်ပုံလို့ဒါလို့เนาะအုပ်စုနှစ်ကိုမှတ်ထားပြရမယ်ဒါတည်လို့ရှိရင်လည်းပဲအဲ့ဒီပုံဌာနတွေကိုရောက်နိုင်တယ်ကိုသေးသည်အခြားမြန်မာတည်သွားပြီလို့ရှိရင်ဘယ်ပုဂ္ဂိုလ်တရဝါမှမဖြစ်တော့ဘူးလို့ဆိုရင်ဘယ်ရောက်သွားမယ်လို့ထင်လဲဘယ်ဘုံဌာနမှမဖြစ်တော့ဘူးဆိုရင်ဘဝပြတ်မသွားဘူးအဲ့ဒါနိဗ္ဗာန်ရောက်သွားတာနော်နိဗ္ဗာန်မရောက်မရှိရတော့ဒီထဲမှာဖြစ်ကိုဖြစ်ရအောင်မယ်အဲ့တော့ဖြစ်နိုင်တဲ့နေရာဌာနဘုံဌာနတွေကိုဟူးဆရာဒီကနေ့ပြောပြနေခြင်းဖြစ်တယ် Nowနံပါတ်3အုပ်စုကတော့ဗြဟ္မဘုံနေပေါ့နော်နံပါတ်3ဟိုအုပ်စုပေါ့ဒီနံပါတ်3ဆိုတာကဗြဟ္မာတွေပေါ့ဒီကနေပြီးတော့ဆရာတို့ဒီကုဆိုလို့ရှင်အပယ်လေးဘုံရဲ့နံပါတ်1အုပ်စုပေါ့နော်အပယ်လေးဘုံရဲ့နံပါတ်2အုပ်စုကကာမတုက္ကတိ9ဘုံရဲ့ဆိုတော့အားလုံးပေါင်းဘယ်လောက်ကုန်သွားလဲ7ဘုံကုန်သွားကျန်တာ20ကျန်တဲ့ဘုံ20အဲ့ဒီဘုံ20မှာကာမဂုဏ်အာယုံကိုမကြိုက်တဲ့ပုဂ္ဂိုလ်ကိုဗြမာလို့ခေါ်တယ်နော်ကာမဂုဏ်အာယုံတွေကိုမကြိုက်တော့တဲ့ပုဂ္ဂိုလ်တရားကိုဗြမာလို့ခေါ်တယ်အဲ့ဒီဗြမာက2မျိုးရှိတယ်ယူပဗြမာက16ဘုံနဲ့နော်ယူပဗြဟ္မာကနံပါတ်3အုပ်စုက
ယူပဗျမာယူပဗျမာကြီးတွေက16ပုံနံပါတ်4အုပ်စုကအရူပဗျမာက4ပုံရှိတယ်အဲ့ဒီမှာဆရာတို့ကဒီထိပေါ့ဒီကနေဗျမာပုံဒီဒီကနေစတယ်အားလုံး16ပုံရှိတယ်နော်အဘလူခေါ်လဲဆိုလို့ရှိရင်ပထမဇန်3ပုံလို့ခေါ်တယ်ဒုတိယဇန်3ပုံနဲ့တတိယဇန်3ပုံနဲ့စတုတ္တဇန်9ပုံနဲ့ဒီကနေပြီးခေါ်ဟောဗြဟ္မာပုံတွေကိုအုပ်စု3စုခွဲပြီးတော့မြတ်စွာဘုရားကပေါ်ပြပါတယ်ပထမဇန်က3ပုံနဲ့ဒီမှာဒုတိယဇန်3ပုံတတိယဇန်3ပုံဆိုတော့အလုံးပေါင်း9ပုံပေါ့9ပုံပြီးလို့ရှိရင်ဒီကစတုတ္တဇန်ခုနှစ်ပုံဆိုတော့ခုနှစ်နဲ့ကိုးနဲ့ပေါက်တော့16ပုံရှိတယ်အဲ့ဒါကယူပဗြဟ္မာပုံလို့ခေါ်တယ်အကနိဌာတိပေါ့နော်ဒါကဗြဟ္မာကြီးတွေအဲ့ဒီဗြဟ္မာကြီးတွေဆိုတာကလည်းဗြဟ္မာဆိုတာဟာဗြဟ္မာရဲ့ထူးခြားမှုတွေကိုသိဖို့လိုအပ်တယ်ဒီဗြဟ္မာဆိုတဲ့ဗြဟ္မာမန္တမယကြီးတဲ့မိမယောက်ျားမရှိဘူးခမဗြဟ္မာဆိုတာအမျိုးသမီးဗြဟ္မာအမျိုးသားဗြဟ္မာဆိုတာမရှိဘူးဗြဟ္မာကြီးတွေကဒါလို့ဆိုရင်ဆရာကြီးဗြဟ္မာကြီးတွေကဘယ်လိုပုံစံရှိတယ်လဲဆိုတော့ဒါမဲ့သူတို့ကအင်မတန်ခမ်းနားခမ်းရတယ်အမျိုးသားပုံစံရှိတယ်တဲ့သူကပုံစံကတော့အမျိုးသားပုံစံဒါမဲ့ဗြဟ္မာအမျိုးသမီးဗြဟ္မာယောက်ျားဆိုတာမရှိဘူးဗြဟ္မာဆိုတာမေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ဗြဟ္မစိုးတရားနဲ့နေတဲ့သူတော်ကောင်းကြီးတယ်သူကနော်ဗြဟ္မာဆိုတာသူတော်ကောင်းတယ်အမျိုးသမီးအမျိုးသားဗြဟ္မာဆိုတာမရှိဘူးနော်ဒုတိယဗြဟ္မာရဲ့ထူးခြားမှုကဘာလဲဆိုရင်ဗြဟ္မာတွေမှာဒေါသမရှိဘူးနော်ဗြဟ္မာတွေမှာဒေါသမရှိဘူးဒါကြောင့်မလို့ဗြဟ္မာပြည်ကနေပြီးတော့ဓာတ်ရိုက်လူပုံကိုရောက်တဲ့ပုဂ္ဂိုလ်ကဒေါသနဲတယ်တဲ့အပြူကြီးလူပြူကြီးတွေဖြစ်တယ်သို့သောမရလို့အပြူကြီးလုတာပြောတာမဟုတ်ဘူးတကယ်ကိုမလူချင်းသားသူကဗြဟ္မာရဲ့အရှိန်အမွေ့တွေပါလာတာသူကနော်အဲ့တော့ကိုကိုကိုဗြဟ္မာပြည်ကဓာတ်ရိုက်လာသလားဆိုတော့ကိုကိုခံမှန်းကြည့်ပေါ့နော်အဲ့တော့အိမ်တော်သားမွေးကိုကိုမလို့ရှင်ဘူးသူကနော်အဲ့ဒါကြောင့်ဗြဟ္မာတွေဟာဒေါသမရှိဘူးကိုကဒေါ်လာတော်တော်ကြီးနေစီဆိုတော့ဗြမနဲ့တော်တော်ဝင်နေတယ်။ဒါဆိုဒီဗြမဒီပုံမှန်ရှိတဲ့ဗြမကြီးတွေဟာဒေါ်လာမရှိဘူး။နော်။နောက်အမျိုးသမီးအမျိုးသားမရှိဘူး။သို့သောလောဘနဲ့မောဟတော့ရှိတယ်။သူတို့ရဲ့ဘုံဌာနသူတို့ရဲ့ဘဝကိုတက်တက်တက်လောဘနဲ့မောဟတော့ရှိတယ်။ဒီလောဘဒေါသမောဟသုံးခုထဲမှာဗြမမှန်သမျှဒေါ်လာမရှိဘူး။သူတို့သူတော်ကောင်းကြီးတယ်နော်သူတော်ကောင်းကြီးတယ်အဲ့ဒါကြောင့်ဒီဗြမဘုံကနံပါတ်3အုပ်စုကဗြမတဲ့ယူပဗြမလို့ခေါ်တယ်အဲ့ဒီယူပဗြမကြီးတွေကတပုံးတပုံးမှာဒီသူ့အုပ်စုနဲ့သူ့အုပ်စုမှာဒီမှာဗြမမင်းကြီးတွေရှိတယ်လူပြည်မှာလို့ပေါ့နော်နတ်ပြည်မှာလို့ပေါ့ဥပမာဆိုလို့ရှိရင်ဆရာတို့ဒီမှာစတုမာရမှာဆိုလို့ရှိရင်ဒါထရတတဝိရုဏကတို့ဝိရုပက္ခတို့ကုဝေရတို့နမင်းကြီး၄ပါးကအုပ်စိုးတယ်သူဘုံနေမှာလည်းရှိတယ်နော်သူအုပ်စိုးတာတာဝရိဏမှာတော့တရားမင်းပေါ့
ဒီမှာသူ့ရမဆိုပြီးတော့သူ့ဟာနဲ့သူဆိုင်ရာရှိတယ်နောက်ဒီဗြဟ္မာသုံးပုံမှာဆိုရင်မဟာဗြဟ္မာဆိုတာဒီဗြဟ္မာကြီးတွေရဲ့မင်းပေါ့ဒီသုံးပုံရဲ့မင်းပေါ့ထို့နည်းလည်းကောင်းမယ်အာဘတ္တရာဆိုရင်ဒီဗြဟ္မာပုံရဲ့မင်းကြီးတွေဒီမှာသူ့ပါကိန်တာဆိုလို့ရှိရင်ဒီဟာတဲ့မင်းကြီးတွေပေါ့နော်ဆိုပြီးတော့သူ့ဆိုင်ရာသူ့ဆိုင်ရာမှာလည်းရှိသေးတယ်ဒါကြောင့်မလို့ဗြဟ္မာပုံမှာဆိုရင်ပထမဇန်သုံးပုံနဲ့ပထမဇန်သုံးပုံဆိုရင်မဟာဗြဟ္မာဗြဟ္မာပုရောဟိတာဗြဟ္မာပါရိသစ္ဆာလို့ခေါ်တယ်ဒီဒုတိယဇန်သုံးပုံမှာဆိုတော့အာဘတ္တရာအပမနာဘာပရိတ်တာဘာတတိယဇန်သုံးပုံမှာသူ့ပါကိန်တာအပမနာသူ့ပါပရိတ်တာသူ့ပါတဲ့ဒါက၉ပုံပေါ့ဒါကအတ္တညတ္တဗြဟ္မာဝေခတ်ဖို့ဗြဟ္မာတဲ့ဒါကိုဒါ၇ပုံမှာအာဝိဟာအတ္တပါတုတ္တတာတုတ္တတိအကတိထာဩအဲ့ဒီဗြဟ္မာပုံ၁၆ပုံကိုအုပ်စုတစုထားပါတယ်အဲ့ဒီဗြဟ္မာကြီးတွေမှာတဲတဲ့ပရိသတ်တွေတူလို့ဟောတူရတူရပရိသတ်တွေတဲတဲ့တူရတူရကိုအုပ်စုခွဲပြီးတော့နံပါတ်၃ရူပဗြဟ္မာတဲ့now ဟိုးထိတ်ဆုံးမှာအရူပဗြဟ္မာတဲ့အရူပဒီဒီဟာအရူပဗြဟ္မာဆိုတာ၄ပုံရှိတယ်အာကာသနိစ္စယရဏဝိညာဏနိစ္စယရဏအာကိဉ္စညာယရဏနေဝတိညာဒါတိညာယရဏတဲ့အဲ့ဒီအရူပဗြဟ္မာကြီး၄ပုံရှိတယ်နော်အဲ့ဒီအရူပဗြဟ္မာကြီး၄ပုံရှိတယ်၄ပုံဆိုတော့30ပုံကုန်သွားပြီဟုတ်ဘယ်လိုကြောင့်ကုန်သွားလဲအပေနံပါတ်1အုပ်စုကအပေ4ပုံနံပါတ်2ကကာမတုက္ကတိ9ပုံနံပါတ်3ကယူပါ16ပုံနံပါတ်4ကအရူပ4ပုံဆိုတော့31ပုံကိုအုပ်စု4ခုနဲ့ညစွာပြခွဲပြီးတော့ပြတယ်အဲ့တော့ခွဲပြီးတော့ပြတယ်လို့ဆိုတဲ့အချိန်ကကြတော့အဲ့ဒီဗြဟ္မာပုံမှာဗြဟ္မာဘုံ20မှာဗြဟ္မာအမျိုးအစား3မျိုးရှိတယ်ဆိုတာလဲဆရာတို့နည်းနည်းသိဖို့လိုအပ်တယ်ဗြဟ္မာအမျိုးအစား3မျိုးရှိတယ်เนาะ3မျိုးဆိုတာကဟောဒီ16ဘုံမှာယူပ16ဘုံမှာရုပ်ရောနာမ်ရောရှိတယ်ဗြဟ္မာ15ဘုံရှိတယ်စောစောကဆရာတို့နံပါတ်3ယူပဗြဟ္မာ16ဘုံမှာရိုးရိုးနာရိုးရှိတဲ့ဘုံက16ဘုံအဲ့ဒီတဲမှာဆရာတို့ဟောဒီအတ္တညတ္တဗြဟ္မာဆိုတာဟောဒီအတ္တညတ္တဗြဟ္မာဆိုတာက तू ကရုပ်ကြည့်တယ်ရှိတယ်နာမရှိဘူးရုပ်တည်းရှိတဲ့ဗြဟ္မာဒီဒီအတ္တညတ္တဗြဟ္မာဆိုတာနော်16ဘုံနဲ့မှာဟိုဆရာတို့ဖြတ်ချလိုက်တဲ့ချိန်တော့ဒီမှာဖြတ်ချဒီက4ဘုံကတော့အုပ်စုပေါ့နော်အတ္တညတ္တဗြဟ္မာဆိုတာနာမရှိရုပ်တည်းရှိတဲ့ဗြဟ္မာကြီးတွေအဲ့ဒီရုပ်တည်းရှိတဲ့ဆိုတဲ့ဗြဟ္မာကြီးတွေကဥပမာဆိုရင်လူပြည်မှာထိုင်ရင်းသားပေါ့တင့်လို့အဲ့ဒီအတ္တညတ္တဗြဟ္မာဘုံကိုရောက်သွားလို့ရှိရင်လေထိုင်ကြီးတယ်ပဲနေလိုက်တာကဘာပေါင်း900တောင်ကြားတယ်နော်ကဘာပေါင်းကသူကဓမ္မမရှိပဲကိုစိတ်မှမရှိပဲဘူးကဘာပေါင်း900တိတိမတ္တရပြီးတော့ကကျင့်လို့အဲ့ဒီအတ္တညတ္တဘုံရောက်ရင်မတ္တကြီးတဲ့နေရတာကဘာပေါင်း900တိတိသူကတက်တန်းကကဘာနော်ရစ်မဟုတ်ဘူးနှစ်မဟုတ်ဘူး900တိတိပြတယ်သူကကဘာပေါင်းတလို့ဆိုရင်နဲ့ဆရာတို့နာမရှိပဲနဲ့သူ့ကိုဘာဖြစ်လို့ပုံကူထဲမှာထည့်ထားလဲတဲ့အသက်တော်ရှိတယ်သူမှာရုပ်တည်းရှိတယ်ဆရာတို့ဥပမာဆိုလို့ရှင်ဘဘုပ္ပထုထားတဲ့မြမာကြီးတက်သားကိုပလတ်စတာနဲ့လှုပ်ထားတဲ့မြမာကြီးတက်သားကြီးကိုလှုပ်ထားတဲ့မြမာကြီးနဲ့တော့မတူဘူးเนาะသူ့ရဲ့ခန္ဓာကိုတိဆောက်ထားတဲ့ရုပ်ထဲမှာဇီဝိတ